ရေးတာကအင်္ဂလိပ်လိုရေးပါတယ်ဘာသာပြန်တဲ့ပိုင်းကတော့နောက်ပိုင်းပေါ့အဲ့တော့ဒီနေရာမှာသုံးသပ်ချက်နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အချက်တွေကိုအဖို့အနေနဲ့ရှင်းလင်းတင်ပြချင်ပါတယ်အကြောင်းအရာကအင်္ဂလိပ်လိုရေးထားတဲ့ကြောင့် Current Needs UnityKNU Current Needs Unity လို့ရေးထားပါတယ်အဲ့တော့ KND ဟာညီညွတ်ချေးကိုလိုအပ်တယ်ဆိုတော့ကိုထောက်ပြတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပထမဦးဆုံးကရင်လူမျိုးတွေကညီညွတ်နဲ့ကရင်ကန်ချမကရင်ဖန်တီးနိုင်ဖို့အတွက်ကို1949ခုနှစ်မှာ KNU ကမျိုးသားစည်းရုံးကိုဖွဲ့စည်းခဲ့ပါတယ်48ခုနှစ်ဇန်နဝါရီလအလေးအနက်မှာအဘိုးတို့ရဲ့နိုင်ငံကဗြိတိသျှကိုလိုနီခေတ်ကနေနေပြီးတော့လွတ်မြောက်ပြီးတော့လွတ်လာရေးရခဲ့ပါတယ်အဲ့ဒီဇန်နဝါရီလ4ရက်နေ့လွတ်လာရေးရပြီးတာနဲ့တစ်ဆက်တည်းပါပဲ KNU ရဲ့ဥဆောင်မှုနဲ့ခရင်တပိုးသားလုံးကလှုပ်ရှားမှုကပေါ်လာပါတယ်အဲ့ဒါကို all clan movement လို့အဘိုးတို့ကအင်္ဂလိပ်လိုသတ်မှတ်ထားပါတယ်အဲ့ဒါက February 17th 1948ခုနှစ်မှာဒီတိုင်းပြည်မှာရှိတဲ့ကရင်လူမျိုးတွေနေရာတစ်ခါမှာပဲရိတ်ချစွာဆန္ဒပြပြီးတော့ကရင်လူမျိုးအတွက်အရေးဆိုခဲ့တာရှိပါတယ်အဲ့ဒါကိုအချက်ကြီး၄ချက်တင်ပြပြီးတော့လုတ်ခဲ့ပါတယ်နံပါတ်1ခရင်တကြပမာတကြချက်ချင်းပြနံပါတ်2ခရင်ပီချက်ချင်းပေးနံပါတ်3လူမျိုးရေးဒီကုန်းအလုပ်ပြီနံပါတ်4ပြည်သူစီအလုပ်ပြီရှင်းရှင်းလင်းလင်းနဲ့ခရင်တမျိုးသားလုံးရလှုပ်ရှားမှုကို17ရက်နေ့ February လ1948ခုနှစ်လွတ်လပ်ရေးရပြီးနောက်တလမှာပဲရိတ်ချစွာဆန္ဒပြပြီးတော့ကရင်တွေလှုပ်ရှားခဲ့ပါတယ် KNU ရဲ့ဥဆောင်မှုနဲ့လှုပ်ခဲ့ပါတယ်လို့တွေ့ရတာဒီစာတမ်းမှာအဲ့လိုဖော်ပြထားပါတယ်နောက်တစ်ခုအဲ့ဒါကိုဖဆပလဆူရကလောကလက်မခံပဲလက်နဲ့နဲ့ရှေ့ပြေးလာတဲ့အပေါ်မှာ1949ခုနှစ်ဇန်နဝါရီလ31ရက်နေ့မှာကရင်တော်လှန်ရေးကိုအစ်စိကနေစခဲ့ပါတယ်အဲ့ဒါကကင်းတော်လာယူဖြစ်အောင်နိုင်ငံရေးအရဖန်တီးလာတဲ့အကြောင်းအရာတစ်ခုဖြစ်တယ်လို့ဇာတ်သားမှာသုံးသပ်ပြထားပါတယ်နောက်တစ်ခုဆက်လက်ပြီးတော့တင်ပြချင်တဲ့အချက်ကတော့ဒီလိုမျိုးတိုက်ပွဲတဲ့ပြည်တွင်းစစ်ကြီးကမလို့ချင်းပဲနဲ့ဖြစ်နေတဲ့အချိန်မှာပဲသဗရာယူသိစိတက်လာတဲ့အချိန်2012ခုနှစ်ကနေ2015ခုနှစ်ကြာမှာရဲ့ချစွာပြသနာကိုဘယ်လိုဖြည့်ရှင်းမလဲဆိုတော့ကိုလက်နက်ကင်တိုင်းသားဖွဲ့စည်းအားလုံးနဲ့ညီနိုင်ဆွေးနွေးတဲ့ခဲ့တယ်အဲ့ဒီလိုလှုပ်လာတဲ့အချိန်မှာခရင်တပြိုးသားလုံးကိုပြန်လဲစုစည်းပြီးတော့ခရင်တပြိုးသားလုံးလှုပ်ရှားမှုကိုဒုတိယအချိန်ပြုလုပ်ခဲ့ကြပါတယ်အဲ့ဒီမှာ KUPC လို့ခေါ်တဲ့ Current Unity and Peace Committee ခရင်မျိုးသားများ၏ဒီစေလို့ညီညွတ်ရေးနေညချရေးကမတီကိုဖွဲ့စည်းခဲ့လို့ရတယ်။အဲ့ဒီဖွဲ့စည်းတဲ့ကမတီရဲ့အတိတ်ကဥတီချက်300ကတော့နံပါတ်1ကရင်တပြိုးသားညီလို့တပြိုးသားလုံးညီညွတ်ရေးနံပါတ်2ကရင်တပြိုးသားလုံးရဲ့တိုးတက်ဖွံ့ဖြိုးရေးနံပါတ်3တရားခံလို့ရညီချရေးအဲ့ဒီအပိုင်းကိုသုံးခုကိုလုပ်ခဲ့တယ်ဒါပေမဲ့ဒီ調査မှုဟာ2020ခုနှစ် February လတည်းနေ့အာနာသိမ့်ပြတဲ့နောက်ပိုင်းမှာရပ်တန့်သွားတယ်လို့တွေ့ရပါတယ်။ဒါကြောင့်မလို့ဘယ်လိုသုံးသပ်ချင်တယ်လဲဆိုလို့ရှိရင်တော့ကရင်တမျိုးသားလုံးကစီစီလုံးနဲ့လှုပ်ဖို့လိုတယ်ဆိုတာကိုပြထားတယ်။ပြီးတော့ဒုတက်ဖွံ့ဖြိုးအောင်အချင်းချင်းလှုပ်ရှားရမယ်ဆိုတာကိုလည်းဖော်ပြထားတယ်။နောက်တစ်ခုတနိုင်ငံလုံးရဲ့ညီချရေးကိုဝိုင်းပြီးတော့လောက်ရမယ်ဆိုတာကိုလည်းဖော်ပြထားတဲ့အကြောင်းပထမဦးဆုံးသုံးသပ်တင်ပြချင်ပါတယ်အဲ့တော့ဒီကြားထဲမှာက
KNU ka nainga yi ya usaw buro lo la re de a chei ma KNU ya phwet si po a chei ka upri KNU ya simi si ka KNU ya nainga yi mu wa da KNU ya upri a myo myo ri ne di KNU ji ka ne paung khun se ne le ni a lo lo ni ba de a ri lo di kaisa ne patet pi lo จันเนี่ยกินอภัสสีฤกอัปลุอาเปยผิดปิ๊ดลาเรลุတွေ့ရတယ်အဲ့ဒါကလည်းအကြောင်းအရာကနှစ်ခုဖြစ်တယ်လို့တွေ့ရတယ်အဲ့ဒါတဲ့ပတ်သက်ပြီးတော့ကေအန်ယူရဲ့အထွေထွေတွေ့မှုကလည်းเนาะတရားဝင်စာတွေထုတ်ပြကြေညာထားတာရှိတယ်ပြန်လဲထုတ်ပြထားတာရှိပါတယ်ဘာပဲပြောပြောဒီလိုအခြေအနေမျိုးမှာကေလူမျိုးအားလုံးကဘာဖွဲ့စည်းတွေပဲထောက်ထောင်ဘယ်မှာပဲနေနေဘာဒီပဲလှုပ်လှုပ်ကိုယ်ကျင်လူမျိုးကိုအတကယ်ချစ်တယ်ဆိုရင်ဒီအင်္ဂလိပ်လိုရေးထားတဲ့နေရာမှာ love and concern လို့ပြောထားတယ်တကယ်ချစ်လားတကယ်ချစ်တကယ်ခရုစိုက်ပြီးတော့ကိုယ်လူမျိုးအတွက်လုပ်ရမယ်ဖြစ်တဲ့ကြောင့်အဲ့ဒီအပိုင်းကို wide လောက်ချပါဆိုပြီးတော့အားလုံးကိုလှုပ်ဆော်ထားပြီးတဲ့စာသားလေးဖြစ်ပါတယ်လို့ ဒီနေရာမှာကေအန်ယူကအဖွဲ့အစည်းကြီးတစ်ခုဖြစ်တော့သူ့အဖွဲ့အစည်းစီမီစီကနဲ့သူ့ပြဿနာသူကိုင်လိုက်ပဲတခြားအဖွဲ့အစည်းတွေမှာလည်းအားတဲ့ချက်တွေအားသာချက်တွေရှိတယ်ခင်လို့ကေအန်ယူလိုပဲဒါတွေကိုထောက်ပြပြီးတော့ဒါတွေလည်းပြဿနာလုပ်နေကြရတော့အလုပ်ဖြစ်မှာမဟုတ်ဘူးလို့အဘိုးကတော့သုံးသပ်တယ်ဒါကြောင့်မလို့အဘိုးပြောချင်တဲ့အချက်ကတော့ဝိုင်းပြီးတော့အတူတကွာတယောက်အားတဲ့ချက်တယောက်ကိုအပ
now so a pima, Nigoma, Popia, Chetia. Unity and diversity, look at it. Matu Quapia, Chana, Charegani, Dibiro, Siloji Yugo, Peluti Somme. Eri Kesaha, Kayin to Botalo, Sizame, Kisapit. Kaya Pasia, Sizame, Sidekisa. Bibi Pa, Bibi, the Bore, Wildo Yaram Hobu. The Botalo Kesaku, Aluga, Do to Paupe, Wildo Loga, make a subjet, Sude, Dotacheku, Disarama, Yipia, Tavare.